တကြံတွင်တေသချေချော်ပြေရာတွင်နှစ်ပတ်သက်ပြီးတော့မူပိုင်ခွင့်ဥပဒေကိုထိရောက်အောင်ဆောင်ရွက်ဖို့တေသချေမူပိုင်ရှင်များအသင်းကစီစဉ်နေပါတယ်ဒေါ်သူသူအောင်သတင်းပေးပို့ထားပါတယ်ရှင် ကျွန်တော်တို့2025ခုနှစ်ကာလအတွင်းမန္တပ်တွေမှာတီဆိုတဲ့တချင်းတွေနဲ့ပတ်သက်လို့မူပိုင်ခွင့်ဥပဒေကိုလိုက်နာသူတွေနေပါခဲ့ပါတယ်။ဒါကြောင့်ဒီနှစ်တကြံမှာတော့မန္တပ်တွေကတာဝန်ရှိသူတွေနဲ့ပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့လည်းပြောပါတယ်။အခုလက်တော်မှာသတင်းစာကြေညာချက်ဆရာတို့ထုတ်ထားပါတယ်။ဒါအပြင်ကိုဒီစင်တာနက်ပတ်သက်ပြီးတော့ဆရာတို့ယုံကြည်တာတခုရှိပါတယ်။အဲ့
ရိရှင်တွေနဲ့ဆက်သွယ်ရင်ဆရာတို့ကဒါအဆင်ပြေနိုင်တယ်။စင်တင်ကြတော့ပါမစ်ထုတ်ပေးတာခွင့်ပြုချက်ထုတ်ပေးတာကတိုင်းဒေသကြီးဝန်ကြီးချုပ်အဖွဲ့အစိုးရအဖွဲ့အနေနဲ့ထုတ်ပေးတာဖြစ်နေတယ်။ပြီးလို့ရှိရင်အဲ့ဒီပွဲတွေရဲ့အစည်းကမ်းကိုလည်းအဲ့ဒီတိုင်းဒေသကြီးရဲ့အစိုးရအဖွဲ့ကပဲအဲကင်တွေထားတယ်ဆိုတဲ့အခါမှာဘူဝဲကွန်းနဲ့ပတ်သက်ပြီးတော့သူတို့ကသိရှိဖို့လည်းလိုအပ်တယ်။သူတို့ကလည်းဒီဟာကိုမန်တတ်တွေစီးပွားပြည့်လုပ်နေတဲ့မန်တတ်တွေစီးပွားပြည့်ဆိုတာကုမ္ပဏီမန်တတ်တွေလည်းအစိုးရတွေကိုတင်ရရှိပေးထားပြီးတော့ဆောင်ရွက်ထားကိုဆောင်ရွက်ခွင့်ပြုထားတဲ့မန်တတ်တွေဟာတည်ထင့်မှုပိုင်ခွင့်နဲ့ပတ်သက်ပြီးတော့လည်းဆောင်ထိန်သင့်တယ်လို့အစိုးရအဖွဲ့မှလည်းအဲ့အသိဉာဏ်လေးရှိသင့်တယ်အဲ့ဒါကိုသူတို့ကူညီပြီးတော့ထိမ့်မှတ်ပေးမှရမယ်လို့သူတို့သိထားဖို့လိုအပ်ပါတယ်နိုင်ငံတကာမှာတော့1980ခုနှစ်ကနေစတင်ပြီးတည်ထင့်မှုပိုင်ခွင့်နဲ့ပတ်သက်လို့အရင်ကအရေးအဆိုမူပိုင်ရှိပြီးမြန်မာနိုင်ငံမှာတော့အရေးအဆိုမူပိုင်ကနေအတီးနဲ့အတန်ဖန်းလဲပါဝင်နေပါတယ်80ခုနှစ်စကားစားရရစီကန်းကမပါဘူးဒါပေမဲ့ပထမတော့ကတော့ဒီဥစ္စာအပြော်တန်းလူမျိုးဆိုရှင်ညတွေတီးရှင်ညတွေရေးတဲ့လူကတော့ရေးကဆိုတော့ဆလာတွေကရှိတယ်သူကတော့စာသားရေးစာသားတန်စင်မှာပိုင်တန်စင်ဆိုတဲ့အခါအဲ့လိုမျိုးရှိလာခဲ့တာနေပြီးတော့နောက်ကြတော့ဒီမြန်မာဆိုရှယ်လေးနန်းစင်ခင်မှာပဲဒီစတူဒီယိုလောကကြီးရဲ့ဒမန်အရန်ကြီးလာတယ်ကြီးလာတော့ဒီဆိုကားတွေခန်းစား권တွေကလည်းကြီးလာတယ်ကြီးလာတဲ့အခါကျတော့ဟိုလောကရင်ရဲ့ထုံးစံပါပဲသူကစီကန်းမပါတဲ့အတွက်ဒီစီကန်းကြီးကိုပြန်ပြီးတော့စီကန်းလို့ပြန်လုပ်တဲ့အချိန်မှာအကုန်လုံးကတော့နည်းနည်းဆက်တာပဲလေမိုဘိုင်းခွင့်အနေနဲ့အေးအေးယူဆောင်ရွက်တာတွေကိုတကယ်လောက်ကိုင်းနိုင်ရင်ထိရောက်ပါတယ်လို့လည်းမြန်မာနိုင်ငံတည်သက်ချင်းမိုဘိုင်းရှင်များအသင်းရဲ့ဥပဒေအကြံပေးရှင်တွေကပြောပါတယ်တကယ်လောက်ရင်တော့ထိရောက်ပါတယ်တကယ်မလောက်ကြဘူးဆိုတာကကျွန်တော်တို့ကိုယ်တိုင်ကစာချုပ်စာတမ်းနဲ့လောက်လာတဲ့အလေးအကျင့်ကအခုမှစအောင်ပဲအဲ့တော့တချင်းတစ်ပုတ်ကိုဆိုခြင်းနဲ့တောင်းကျင်တဲ့เนาะဆိုရင်တော့စာချုပ်စာတမ်းတွေလုံနေစရာလိုလားဆိုတော့เนาะဒီလိုအကျင့်ကဆွေးနေခါအခုချိန်မှာရော့ကျွန်တော်တချင်းဆရာကျွန်တော်တချင်းတပုတ်ရေးပြရော့ဒီစာချုပ်လက်မှတ်ထိုးဆိုလိုက်ရင်ကြောက်လန့်သွားကြတယ်เนาะအမှားနှုတ်တရားစာတစ်လုံးဆိုဒီလိုအလေးကျင့်ကနိုင်ငံတကာမှာဒါပုံမှန်ထုံးစံပဲ2014ခုနှစ်နိုဝင်ဘာလကနေမြန်မာနိုင်ငံတည်သက်ချင်းမူပိုင်ရှင်များအသင်းကိုစတင်လှုပ်ဆောင်ခဲ့ရာအခက်အခဲမျိုးမျိုးကြောင့်ဒီနှစ်မတ်လထဲမှာတော့တရားဝင်မှတ်ပုံတင်ရရှိခဲ့တာဖြစ်ပါတယ်ရှင်ကျွန်မတူတူအောင်ကဒီနေ့ပြပြထားတာပါ Thank you.